freeze-dry coffee ကလေးနဲ့ microground တဘာဝ coffee ဆက်ဆက်အမှုန့်လေးမျိုးပေါင်းစပ်ထားတဲ့ premium fusion coffee နဲ့အတူအောင်မြင်မှုကိုကိုယ်တိုင်ဖြော်ဆလိုက်ပါ premium fusion coffee မရင်းသားကောင်ကိုအပြစ်တင်တဲ့သဘောမျိုးရဲရရှိကြီးတအူကမှတ်ချက်ပေးခဲ့တာကြောင့်ပါကစ္စတန်ရဲတပ်ဖွဲ့ဟာအပြင်းအထန်ဝေဖန်မှုတွေနဲ့ကြုံတွေ့နေရတာပါစက်တင်ဘာ9ရက်ညပိုင်းကလာဟူးမြူနာကအဝေးပြေးလမ်းပေါ်မှာအမျိုးသမီးတအူကိုအုပ်စုဖွဲ့မတိုင်းကြည့်မှုဖြစ်ပွားခဲ့တာပါဒီဖြစ်ရမှာအမျိုးသမီးအနေနဲ့ညပိုင်းအပြင်းမထွက်ခဲ့သင့်ဘူးလို့ရဲတပ်ဖွဲ့အရာရှိတအူကလူသိရှင်ကြားနဲ့မှတ်ချက်ပေးခဲ့တာကြောင့်ဒေါသတကြီးဝေဖန်မှုတွေထွက်ပေါ်လာတာပါအမျိုးသမီးဟာကလေးငယ်2ယောက်နဲ့အတူတကောင်ကျော်မနက်တနားရီခွဲလောက်မှာကားမောင်းပြီးတော့အိမ်ကထွက်လာတဲ့အခါလမ်းမှာစီးပြတ်သွားခဲ့ပါတယ်ဒါကြောင့်ဆွေမျိုးသားချင်းတအုပ်နဲ့အဝေးပြေးလမ်းရဲတပ်ဖွဲ့စီကိုဖုံးဆက်ပြီးတော့အခုညီတောင်းခံခဲ့တာပါဒါပေမဲ့လည်းကုညီပေးမဲ့သူတွေရောက်မလာခင်မှာလူနှစ်ယောက်ကကားမှန်ကိုခွဲပြီးတော့အမျိုးသမီးနဲ့ကလေးတွေကိုကားလမ်းဘေးကလဲခွင်းထဲကိုဖမ်းဆီးခေါ်ဆောင်သွားပါတယ်အဲ့ဒီနေရာမှာအမျိုးသမီးကိုအုပ်စုဖွဲ့ပြီးတော့မရင်းကျင်နေတာပါလောလောဆယ်တော့ဖြစ်စဉ်နဲ့ပတ်သက်ပြီးတော့မတင်ကားသူ12ဦးကိုရဲတွေကဖမ်းဆီးထားပါတယ်ဝင်းကြီးသောအန်ခရန်ကတော့အခုမှုကိုအစိုးရကအနီးကပ်စောင့်ကြည့်နေမှာဖြစ်ပြီးတော့တရားခဏ်အစစ်မှန်တွေကိုတိတိကျကျဖော်ထုတ်အရေးယူဖို့ညွှန်ကြားထားကြောင်း Twitter မှာရေးသားခဲ့ပါတယ်။အခုမှုကိန်းကိုအဓိကကင်တွယ်နေတဲ့ရဲစုံတော်အရာရှိအိုမာရှိတ်ကအမျိုးသမီးအနေနဲ့ကားထဲမှာစီရှိမရှိကိုကြိုတင်ပြီးတော့စစ်ဆေးခဲ့တဲ့ကြောင်းနဲ့တခြားလမ်းတစ်လမ်းကိုရွေးချယ်ခဲ့တဲ့ကြောင်းအပြစ်တင်တဲ့သဘောမျိုးပြောဆိုသွားတာကြောင့်ဝေဖန်မှုတွေမြင့်တက်လာခဲ့တာပါ။လူခွေရေးဝင်ကြီးရှီရင်မာဇာရီကလည်းရဲတပ်ဖွဲ့ရရှိရဲ့သဘောထားမှတ်ချက်ဟာလုံးဝလက်ခံနိုင်စရာမရှိဘူးလို့ထုတ်ပြန်ခဲ့ပါတယ်။အာရှတောင်ပိုင်းနိုင်ငံတစ်ခုဖြစ်တဲ့ပါကစ္စတန်နိုင်ငံဟာအမျိုးသမီးတွေနဲ့ကလေးငယ်တွေအပေါ်ကိုလိင်ကျက်ဖတ်တဲ့မှုကင်းတွေမြင့်တက်လာတဲ့စိန်ခေါ်မှုနဲ့ရင်ဆိုင်နေရပါတယ်။ဖေဖော်ဝါရီလမှာလွှတ်တော်အမတ်တွေကကလေးတွေကိုမရင်းကျင်တပ်ဖြတ်ကြောင်းပြစ်မှုထင်ရှားသူတွေကိုလူမျိုးကွဲမှာကျုပ်ပေးတပ်ဖို့အဆိုပြုခဲ့မှုပဲ။အစိုးရကတော့ဒီလုပ်ရဟာအများပြည်သူကိုအထိတ်တလန့်ဖြစ်စေနိုင်တယ်လို့ယူဆပြီးတော့ပယ်ချခဲ့ပါတယ်။